Alpha Exhibition of Myanmar Graphic Design Association လို့အမည်ပေးထားတဲ့မြန်မာဒီဇိုင်းပြပွဲမြန်မာနိုင်ငံ Graphic Design အဖွဲ့အစည်းဖွဲ့စည်းရန်ရည်ရွယ်ချက်ဖြင့် Family ဆိုတဲ့ခေါင်းစဉ်ဖြင့်မြန်မာနိုင်ငံတလွားရှိ Graphic Designer တွေကိုဖိတ်ခေါ်ပြသတဲ့ပွဲဖြစ်ပါတယ်ယခုလိုပွဲမျိုးကို2009ခုနှစ်တွင် Graphic Designer ပေါင်း50ခန်းဖြင့်အမျိုးသားပြရတဲ့တွင်တစ်ချိန်ပြသခဲ့ပူပါတယ်ယခုပြပွဲတွင် Graphic Designer ပေါင်း63ဦးရဲ့ဖန်တီးမှုအနုပညာဒီဇိုင်းလက်ရာများကိုအစုံအလင်ပြသထားတာကိုလည်းကြည့်ရှုခဲ့ရပါတယ်Graphic Design အဖွဲ့အစည်းကိုထူထောင်ဖွဲ့စည်းခြင်းဖြင့်မြန်မာအနုပညာမြေတွင် Graphic Design အနုပညာဘာသာရပ်တစ်ခုသည်ဖွံ့ဖြိုးတိုးတက်လာသောတိုင်းပြည်နှင့်အညီရှင်သန်ပွားများပေါက်မြောက်လာစေရန်ယုံကြည်ချက်ဖြင့်ပြုလုပ်တော်ဒီပြပွဲကိုတော့ဇူလိုင်29မှ31ရက်နေ့အထိရန်ကုန်မြို့အလုံးလမ်းမှာရှိတဲ့ရန်ကုန်ကလေးတွင်ပြုလုပ်ပြသသွားခဲ့ပါတယ်။ပြဝဲလေးလုပ်လိုက်တဲ့ဆိုရင် Graphic Designer တွေစုစည်းဖြစ်လာပြီဆိုရင်ကျွန်တော်တို့မြန်မာနိုင်ငံ Graphic Design အစိုးရရှင်တွေဖွဲ့ဖြစ်သွားပါဘူး။ခုလဲတကယ်လဲအဲ့ရည်ရွယ်ချက်ကိုကျွန်တော်တို့ရပါတယ်။အောင်လဲအောင်မြင်ပါတယ်။ဟမ်။ကျွန်တော်တို့အရင်ကဟာလာဒီပြပွဲမှာ63ယောက်ပဲရှိရရနေ။တော့ကျွန်တော်တို့ခုဆိုရင်ဖွဲ့ဝင်200လောက်ထိရှိလာပါပြီ family ဆိုတဲ့ခေါင်းစဉ်နဲ့ဟဲ့လားပါဝင်ပြသဖို့ကျွန်တော်တို့ဖိတ်ခေါ်ပါတယ်။နောက်အချိန်မှာဟဲ့လားကြံမတိုင်မီရပါဘူး။အဲ့အချိန်မှာကျွန်တော်ဟဲ့လားသူတို့ family ဆိုတဲ့ခေါင်းစဉ်နဲ့ပြသဖို့ဖိတ်ခေါ်တဲ့အချိန်မှာကျွန်တော်မှာခေါင်းထဲမှာရှိနေတာတွေကအဓိကတိုင်းပြည်မှာပြိပခါတွေကိုကျွန်တော်ခေါင်းထဲမှာပဲရှိနေတာ။လူမျိုးရေးပြိပခါဘာသာရေးပြိပခါလူမျိုးရေးဒန်းတူဆက်ဆံမှုဟဲ့လားမရှိလို့ဆက်ဆံခြင်းမခံလို့နော်ဒန်းလူရည်ကြီးဆက်ဆံခြင်းမခံလို့ဖြစ်တဲ့ပရိပခနော်အဲ့ဒီဟာတွေကျွန်တော်ခေါင်းထဲရှိတာရှိနေတော့ကျွန်တော်အားအားကိုကျွန်တော်စဉ်းစားပါတယ်ဟုတ်ဟုတ်လားကျွန်တော်တို့ဗမာပြည်သူ့ဖွဲ့စည်းရလူမျိုးရေးခွဲခြားမှုဘာသာရေးခွဲခြားမှုဟုတ်လားဒန်းလူဆက်ဆံရေးတွေမရှိမှုဒါဖြစ်ခဲ့ရင်ဒိုင်းပြည်ရဟုတ်လားတကယ်ကိုအေဂျင့်လူထွေတဲ့အားလေးတခုဖြစ်နိုင်မှာပေါ့ကျွန်တော်လူစဉ်းစားပါတယ်စဉ်းစားတဲ့ချိန်ကျကျွန်တော်ဘာလို့ပြန်စဉ်းစားလဲဆိုတော့ကျွန်တော်ဒီခလာဘလို့ဖန်တီးမလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်ခေါင်းထဲထည့်လိုက်မှာဘလို့ဖန်တီးမလဲပေါ့နော်အဲ့လိုဖန်တီးမယ်ဆိုရင်ဟုတ်လားဟိုပါပေါ့ဘလို့စဖန်တီးမလဲဆိုကျွန်တော်စဉ်းစားချိန်ပါနော်မြန်မာမှုအယုတ်ကလေးတွေဖြစ်တဲ့နော်ဟလာဇီကွက်ယုတ်လေးတွေခလာပြတိုင်းတောင်ယုတ်လေးတွေစဉ်းစားပါတော့ကျွန်တော်ဘာထပ်စဉ်းစားလဲစည်းကွက်ဆိုတာ ਨੇ ပြတိုင်းတော်နဲ့ဘာမှမဆိုင်ဘူး။မျိုးစားခြင်းလည်းမတူပါဘူး။နော်။အဲ့တော့အဲ့ဒါလေးကိုကျွန်တော်ဟလာဘလူးပေါင်းဆက်ဖန်တီးမလဲပေါ့။နော်။အဲ့ဒီကုပေါင်းဆက်ဘာဖြစ်လာနိုင်မလဲပေါ့။နော်ကျွန်တော်ကလည်းစဉ်းစားပါတယ်။နော်ဒီမတူညီတဲ့သူတွေပေါင်းဆက်တဲ့မိသားစုတွေဒီပေါင်းဆက်လိုက်ရင်ဘာတွေဖြစ်လာမလဲ။အဲ့တော့ကျွန်တော်စိတ်ကူးကြံကြံတော့တွေးပါလေ။ဟာပြတိုင်းတော်အတောင်ပေါက်လာမှာဟုတ်။နော်ဒါကတကယ်တမ်းကျတော့ကျွန်တော်ဖြစ်နိုင်ဦးကိစ္စနော်အဲ့တော့ကျွန်တော်ဗမာမှာဒလိရပါလဲဆိုတော့ဟလာပြတိုင်းတော်ဆိုတာဟလာလောကဓာတ်ကိုကျဉ်းကျဉ်းခံနိုင်တဲ့သဘာဝရဲ့တင်ဂီတလို့ပြောကြပါဘူးဆိုကြပါဘူးနောက်ဒီဟိုဘာပေါ့ဇီကွက်ဆိုလဲလက်ကောင်ဆိုနော်အဲ့တော့အဲ့ဒီခုပေါင်းဆက်ထွက်လာတဲ့ဟလာဟလာနောက်တစ်ခုကပါလဲဆိုတော့နော်ဟလာအတောင်ပေါက်တဲ့ပြတိုင်းတော်လို့တော့လောကရံကိုလည်းကြင်ကြံခံနိုင်မယ်လက်လာပါလဲရှိမယ်ဆိုတော့ဟလာမိသားစုတစ်ခုလို့ပေါ်ပေါက်လာတာမျိုးလေးဟာတော့အဲ့ကြောင့်ကျွန်တော်ကဘာကြောင့်လဲဆိုတော့ဒီဥစ္စာကိုဖတ်ပြမိသားစုတွေဆိုတာကျွန်တော်တို့နော်
ဟာကိုဟလာမိသားစုကိစ္စလေးလို့ပြောတော့လူဖွဲ့စည်းအတိုင်းဝိုင်းတစ်ခုလုံးရဲ့မိသားစုတွေအားလုံးဟာဘာသာရေးလူမျိုးရေးနော်အခွဲခြားတဲ့နော်ဖွဲ့စည်းနော်နောက်ပြီးတော့ဒန်းတူရည်စုဟလာဆက်ဆံတဲ့သဘောတွေရှိစေချင်တာပါနော်အဲ့ဟာလူနဲ့ဒီဟာလေးကိုဖန်တီးရတာနော်မတ်မတ်ကြီးရောမိုင်ဖမ်လီနဲ့မသက်ဆိုင်လို့ထင်ရပါမယ်တကယ်တမ်းအားလုံးကကျိုးဆွဲရကနေရဘောရကျွန်တော်အဲ့ဒါနဲ့ရုပ်သေးရုပ်လေးကိုကျွန်တော်အရင်ဆုံးရှာတယ်ပြီးတော့အဲ့ဒီပုံမှာကျွန်တော်သက်ဝက်တင်နဲ့ကျွန်တော်ထပ်ပြီးတော့ဒီဟာလေးကိုဖန်နီးလိုက်တော့မိသားစုနဲ့သက်ဆိုင်တဲ့ဟာလေးပဲကျွန်တော်ဦးစားပေးပြီးလုပ်တာလားအဲ့မှာမိသားစုတစုမှလိုအပ်တဲ့နားလည်ယုံကြည်နားလည်မှုနေအားလုံးစီယုံမှုတွေအားလုံးပူပေါင်းပါဝင်တဲ့ဟာလေးကိုကျွန်တော်အင်္ဂလိပ်စလုံးလေးတွေကိုတစ်ပင်နေနဲ့ကျွန်တော်တေယုတ်ပေါ်တာ